ောချင်တာကတော့ဒန်းလူခွေရေးပေးပါပေါ့ဒီလိုမျိုးမရှိတာလည်းဒီစစ်စစ်နဲ့အရန်သက်ဆိုင်နေတယ်တအိမ်ချင်းစုရတယ်အဲ့ဆီယမတွေနေဖို့အတွက်မတင်တာလည်းမဟုတ်ဘူးဆီယမတို့လည်းမသွားတာမဟုတ်ဘူးတောက်စီချင်းတယ်ဆိုတော့ကျွန်တော်မဟုတ်ဘူးလို့ဒီထင်ပါတယ်